Hello, alamak minggu lawa. Puan macam ni juzu barai. Terus niaga Champions League buat sini. No, dah tercu tadi ke sah tua jarai. Bobi, adi deh mama di Milan buat ru, no, dah PSG buat ru, dah sebulan dah bu account on group sini lo. Adi buat sini account ni ku jenaruk pujuk dua ya. Terus di sah pujuk sini lo. Leipzig seti ku nak gugu mesinnya nine. Shatta dona ka ingwe ma one sini nine. Milan ka ingwe ma one dri ni domo ku show ni. Fiyinuga ingwe ma wantri ne Atletico Metro go show ne PSG ga 1-1 tiyi chare Newcastle ne Barcelona ga 2-1 ne Porto go 9 ne Yanboy ga nagu gumishi ne 9 ne Manchester City ga nagu bia show ni de niya ga ni 3-2 ne comeback piyan la re Sro daga niya ga gazaad wa re poise ni Sro di niya ma chanro ni ne bono di AC Milan ne Dortmund bo Di bwe ma Dortmund ga Jadi wonder ini yang naik ni, bukan? Oh, nasun orang domo nanti doa bi. Nanti domo kat di Osu mah pertama zon round of 16 utar de Osu pi, orang de adem pi kere, bukan? Tapi jauh ni ni, bukan? Di pertama zon dulu pineri yare, pineri tu ini mawemu. Oh, nanti semini le jauh yo, nanti semini le jauh yo. Domo kat pineri yare, magurais tu ini, wen doa bi do domo ni baga usangu yara. Lagi ni ngah AC Milan ni baga doma, bukan? Jadi adazi ya ya uma. Tiba mah AC ya baga tidi terdahi adazi ya kira, paman mesiu. No, paman amihai mesiu. Jadi domo ni baga bukan? Semene mah jadi magurais ya kune usangu yara. Tungsenya konamene mah jadi ni. Di bawah di AC Milan yang sama, terdahulu kau ni tuin gugu tu tuin dua lah. Naya ucari kat jawbiro iliare ma, acinili cang acinili kan ikhyan dua lah. Tapi melu bawah tu dia apa masuk ucin, jono ngasan ni kumuni ma tomo ngah tu dia mian us, permainan usang gugu tuin eh, cawsan ni kumuni ma luda wenala keren adiami kat jono rukyan tuin eh, 3-1-9 dua lah. AC Milan yang baga di ni buat ma Rafael Yauru baru ma pahu sura kajero taise pay ma tenlau ti alu mabshi keu ya. Tu tuin ada Christian Pulisic tu baru bercanga. Belum mati lo, belum mesti keu, no? Lada chief jika ni biro le, jono pemain dia pura turu di service team, meyau ya. Seorang kajero bana Christian Pulisic bejam mak gazara ne, Rafael Leao gazara kane, adem pemak cubu ne tu angkat aku hamu ga cima le ya. Takaran le cima individual performance ya mahobu, no? Team wa performance lai jono cina be, yang ni kong ke ramu isi apa ga mesiu. No, kubau kedemu sen je ni bari si dia be isi apa ga, asal sekolah je ni bari jono si dia be. Kubau itu dah lezat mesir jadi, tapi kalau kudu mampir tu, bukan di nube kau nari le para mami me isiya baga dekai, no dekai kau ne akuni dekai, paman pandi nang kita mesiu. Tomo ya baga ro leci twin dua re kuri ga, tadi ro kau ne kuri tu cenderung pujah me, no tapi ni di lom ne para, bukan? Tomo ya baga ro tak kubau kan musa nanti mesiu me lezat kubau itu dekai, tunggu ini dia, dah isi mila ne turu ye cara ga kuah aje be. Nasro, Tomo ni ne Newcastle guna gu, nana buat zatai nine ne. AC Milan gu 9 ne suria kajro ingwe ma tine mari no ingwe ma PSG gu nao song buwe pye lekhan gaza ame edi buwe ga PSG duwe di shin yi ba no di shin yi buwe zin domo duwe ga ro osu bu ne tem la osu duriya ne te chen la dawe mu di video du ji ya ro me tine dawe me lu ba no jano ni ne turu ga leshi ma go different ya suru shin yin domo ga osu bu wa tem ma we tine bia no taba ro PSG ga 9 ne suru shin yin PSG ga 9 ne suru shin yin jano ni ne 2Z ni 9 dah macam tu, aku different yo, wow, tapi dia wapih bawa mahu tu. No, tadi ada semua muiya solusi no, PSG ga usu punya telinga, bawa ya. So, tapi PSG juga ada desi yang buat pihak tua hari bano. Macam ni so, kalau Newcastle ni bano, jenaruh di AC Milan ni buat mah, tadi ga 9 ya ke, nanti tadi jari so ino PSG ga auto jadi. Kami tu bano di tadi 9 ya ke le, PSG ga le domu gua mana musu ino. Domu ga, PSG ga canggih abu miar le. Tadi mana domu yang kuing gua tua biro kasar me, tenyo. Tapi meru PSG juga kadisi, betul mana kah ECD pihut dua ibu no. Yang lalu di masa lalu jenjaran ini di bawah mah, betul mana baga kezapu ya yo, yang ini ni nama jenjaran mesi ke dulu. Aku ini penting mune ibu no, time yang ini kezara ribu pih pih, posisi yang kezara ribu pih pih, betul mana baga terogu ini ya pi nangira. ECD baga ro niolin dalam lupa nangira ni mama pau boleh sura di mah Rafael Leao lu kezama mah pau sukrega. Ane jaga si daro mesra jenuh alung pionin tabi dah, no? Ya, domo ngaro, nauru singu jenuh ni dia bano, ta isi di tetuabi pibare. So, rakan le si jodoh ma isi ni poison, bobya isi dua chance ka lama masih ramu ro mahabu. Kule kukan jemarai mabe, kukan jemar ku pandi nangku masih ro rabe jenuh si rabe. So, di nauteh jenuh di ne PSG ne no Newcastle pun ma wawan tadi cari ber. Tiba ka lama drama boleh ber. Baca mana so, nasane lima ni mara isi ye, no tuin ku ne Newcastle ka
ကျွန်တော်တို့နေဥဆောင်ကိုရထားတာဗျာဒေါ်နာရူမကလည်းတအားညံ့တော့မှာလေဗျာအဲ့လုံးကိုပုတ်ထုတ်စီဟာကိုမလိုဘူးတည်တယ်မလားနော်ဆိုတော့ဒေါ်နာရူမကလည်းတအားညံ့နေတည်တာဒီဒေါ်နာရူမကအီစီမာရုံးကနေအင်တာမီလန်အီစီမာရုံးကနေဘောနော်ကျွန်တော်တို့ဒီအီတလီလက်ရွေးစင်နေမှာတအားကောင်းပြနေပြီးတော့ပီအက်ဂျီကိုရောက်သွားတာနေတောက်လျှောက်တိုင်ပဲတော့ဗေရုံးကမှာဗောနော်ပီအက်ဂျီမှာအာဒါဒေါ်နာရူမဟာဆိုတဲ
เนาะชินี่ก็อลูสรเนาะสรดีลงก็เลยเปียตู้เยอาเนจักก็นี่ยาละเลยเปียตาปုတ်ทุเส้นยาก็ไม่รู้เปียตีนะตู้หนีทายนี่ก็ปုတ်ทุเดถั่วละเดอีซักก็เราเนี่ยออโต้เป็ดตัวเลยสร98นาทีมามาคิลิแอนบาบีก็เปเนดีก็นี่พี่รอกูทวินตัวเลยสรพรีเมียร์ลีกสรุษินเนาะมีดีลงก็เปเนดีไปจิมาไปเลยมั้ยตีล่ะบางอย่างนี่สรพรีเมียร์ลีกก็ตีได้มั้ยล่ะเนาะအော်ရကကြီးကြောင်လေးကများတယ်ဗျာအဲ့လိုမျိုးဆိုတော့เนาะဒီဒီပွဲမှာဒိုင်လူကြီးတို့ဘာလို့ဆုံးဖြတ်ချက်တွေကျွန်တော်ကြည့်ပါလားတာမန်ဖောင်းယုံလောင်းနဲ့မင်းမင်းကလည်းဖောင်းမပေးဘူးထထထမင်းဒိုင်လူကြီးကပြောတာတကယ်တာမန်ဖောင်းယုံလောင်းနဲ့ဖောင်းမပေးဘူးတကယ်လို့ဖောင်းမယ်ဆိုလို့ချင်းလည်းဖောင်းဘော်ဒီပေးတယ်အမှန်တကယ်ဖောင်းနေလုံးနေဖောင်းဘော်ဒီပေးတယ်ဘာမှတိတ်ပြီးတော့ဂိမ်းဆိုင်ဘူးအဲ့ဒီပွဲမှာကွန်ထရိုပါရေးပြတဲ့ဆုံးဖြတ်ချက်ကဘာမှမရှိခဲ့သလောက်ပဲဗျာနော်ဆိုတော့ဒီဘာမှမရှိခဲ့သလောက်ပဲသိတယ်မလားဆိုတော့ဟိုဒါမျိုးတစ်ခုတော့ရှိတာပေါ့သိတယ်မလားဒီပင်နေပေးလိုက်ရတဲ့ပင်နေဒီက deflect ဖြစ်ပြီးတော့ဝင်တဲ့အလုံးများ deflect ဖြစ်ပြီးတော့လာတဲ့လုံးဒီကိုအရင်မှန်တယ်ဒီကိုအရင်မှန်တယ်ပြီးမှဒီကိုတောင်မှန်တာဗျာအဲ့လိုမျိုးဆိုတဲ့အခါကျတော့ deflect ဖြစ်ပြီးမှလာတဲ့အလုံးတွေကတော့ခန်းအရန်ခက်တယ်ဗျာသိတယ်မလားတိုက်ရိုက်ကြည့်သူတို့တွေ directly ပေါ့နော်ဒီ effective ဖြစ်တာမဟုတ်ဘဲနဲ့ဂျင်ဘက်ကိုထိပြီးမှလာတဲ့အလုံးတွေကပင်နေဒီပေးတာတအားတိုင်ပက်တဲ့တည်းမှာပါတယ် listen to marine speak ခဲ့တဲ့နှစ်ကကျွန်တော်တို့ညီပေါ့နော်ချီချီ europa league မှာခွင့်ပြုခဲ့ရတယ်လို့ပဲတည်တယ်မလားပေါင်ကိုမှန်ပြီးတော့လက်ကိုမှန်တာဒါမျိုးပေါ့နော်ဒါမျိုးလို့ဒန်လူကြီးရဲ့ဘက်ကတော့မလီသူ့ဆုံးဖြတ်ချက်သူ့ကိုယ်သူယုံကြည်သလားမမင်းနဲ့ဆရာသမားအချိန်တော်အများကြီးမယူဘူးပေးပြတာပင်နေဒီနော်ဆိုတော့ဝမ်ဝမ်တီကြားသွားဆိုတော့ဒီဒီဒီပွဲမှာဗာလဲဆိုတော့ဒီ PSG ရဲ့ကွင်းလေကဗျာ PSG ရဲ့ကွင်းလေကဥကာတေးကလည်းအဲ့လောက်မဟုတ်တယ်လို့ကျွန်တော်နေနေပေါ့နော်ဒီဖာဘီယန်လူးဝီဆိုလို့ချင်းဘာမှကိုမဟုတ်ဘူးတည်လားတာမန်ပဲဆိုတော့ဒီကိုရီးယားသားလေးကမှဒီနော်တော်တော်လေးကောင်းနေတယ်နော်တူကိုရီးယားသားလေးရဲ့ဒီကွင်းလေမှာအကောင်းဆုံးလို့ကျွန်တော်ထင်တယ်။နော်အဲ့ example ကိုလည်းထုတ်ပြီးတော့ Tight City ပါလိမ့်မြင့်နေတာဒါနားလည်လို့ရပါတယ်။နော်ဆိုတော့ကွင်းလေမှာကျွန်တော်ဒီဒန်ရသွားတဲ့18နှစ်သားလေးရှိရဲ့သူ့နာမည်တော့မသိပါနဲ့။နော်18နှစ်သားလေးရှိတယ်။အဲ့ကောင်လေးကတော်တော်ကောင်းတာသိလား။အဲ့ကောင်လေးပါလို့ရှိရင်တော်တော်ကောင်းမှာအဲ့ကောင်လေးရဲ့ B တင်ညာရဲ့ Ugarte ရဲ့ဆိုလို့ရှိရင်မစိုးဘူးဗျာ။နော်ဆိုတော့ဒီကိုရီးယားသားလေးကတော့ကျွန်တော်တို့နေနေပေါ့နော်ဒီဒုတိယပိုင်းကျမှဝင်ကစားတာအဆင်ပြေဒါပေမဲ့ဒီပွဲမှာသူတစ်ချောင်းလုံးကစားဆိုတာတော်တော်လေးကောင်းပါတယ်ကျန်တဲ့နှစ်ယောက်တည်းအများကြီးတားတယ်ဖာဘီယန်ရူဝီစ်တို့နော်ဦးကာတီတို့တည်းအများကြီးတားတယ်သိတယ်မလားနော်ဆိုတော့ပြည်တနာကဘာလဲဆိုတော့ဦးစမန်ဒမ်ဘီလီကစုပ်ပြတ်တန်းနေရပဲဒီလားဦးစမန်ဒမ်ဘီလီကမင်းဟိုဘယ်လိုဆိုတော့တိုက်စစ်မြင့်လို့လားဘာလားတော့မသိဘူးစုပ်ပြတ်တန်းနေတာပဲနော်ဟိုထုတ်လည်းမထုတ်ဘူးဒီလားဦးစမန်ဒမ်ဘီလီလည်းကျွန်တော်မကောင်းကောင်းမတွေ့ရတယ်လို့ရန်ဂျယ်ကိုလိုမူဝါနီဆိုတဲ့ကောင်လည်းဘာကောင်းမှမဟုတ်ဘူးဘယ်မှလည်းမတွေ့ရဘူးကီယန်ဘာဘီလောက်ပဲဘာဘီတော့မှကျွန်တော်နေနေပေါ့နော်ဒီဘလိုဟာဂီမီပြလိုက်တဲ့အလုံးတွေဘာတွေဒါကံမကောင်းဘူးသိတယ်မလားဒါ तू ကဟိုနောက်ပေါက်နဲ့တွင်ဖို့လောက်တာနော်ဒါနစ်ပုတ်နေရာယူမှန်သွားလို့ဒါတွေကလုံးဝဂိုးနှံတဲ့အလုံးမျိုးတွေဗျာနောက်ဆိုတော့ပြီးလို့ရှင်ဘာအေရီယာထဲမှာလေ तू နောက်ခုတ်နဲ့လောက်ဖို့လောက်ခဲ့သေးတာလေချော်ပြီးတော့ तू ထိသွားတာဟမ်နော် तू ကသူကနာချိုကနာချိုထင်းနေတာဆံသမားနော်အဲ့လိုမျိုးဆိုတော့ PSG ရဲ့ဒီ PSG ရဲ့တိုက်စစ်ကကီလီယန်ဘာဘီကလွင်ကျန်တဲ့သူတွေကဘယ်လိုမှအလုံးမဖြစ်ဘူးဒုတိယပိုင်းမှာဝင်လာတဲ့ဟို SNCU တို့ကလည်းတဖုံးဖုံးရှောက်ကန်တာအကုန်ကန်တာအသင်းရဲ့ဘက်ကတကူရဖို့အ ਨੇ ဆုံးတကူရဖို့လိုနေပါတယ်နော်တည်တည်ကြာကြာအခွင့်အရေးဖန်တီးရမှဖြစ်ပါမယ်ဆိုမှအီရီယာတွေမှာမြောက်လာတဲ့အလုံးနံကိုအုံကလေးအုံကလေးကန်ပြစ်တာနော်မက်ဒရစ်ပဲပြန်ပြန်ရောက်သွားသလားမသိဘူးဘောလုံးကကြာကိုမလာဘူးပြန်ပြီးတော့ဟုတ်ဆိုတော့ SNCU တို့ကောင်တွေကတော်တော်ကိုတိုင်ပတ်တယ်ဆိုတော့ဒါကြောင့်မလို့ဒီ ECD PSG ရဲ့အနေထားကPSG ရဲ့အနေထားကတော့ဗောနောက်တစ်ဆင့်တက်သွားရင်တောင်မှပြန်လှည့်လာဖို့များတယ်ဒီပုံစံတန်းရဆိုရင်ကွင်းလေကလည်းပြိုင်ဘက်ကို occupy မလုပ်နိုင်ဘူးဟာဒီနေ့ပွဲတွေမှာဘောလုံးပိုင်ဆိုင်မှုတွေရတာပဲဆိုတော့ဘောလုံးပိုင်ဆိုင်မှုတွေရတဲ့အကြောင်းရင်းနှစ်ခုရှိတယ်နံပါတ်1ကကျွန်တော်တို့နေ Newcastle ရဲ့ကစားဟန်အကြောင်းပဲ Newcastle ကဗောနသူတို့နေအမြန်နှုံးမြင့်ကစားတယ် high pressing နဲ့ကစားတယ်တဒအပြင်သူတို့နေဗောန transition တွေမြန်မြန်ကစားတယ်ပြီးလို့ရှိရင်တယောက်တည်းဒီ ball dribbling တွေဗောနဒီ progressive carry တွေကိုအဓိကတာဝန်ထားပြီးတော့ကစားတယ်ဆိုတော့အဲ့လိုမျိုးဆိုတော့ဘာဖြစ်လဲဆိုတော့အမြဲတမ်းမိနစ်90ပြည့်ပြီးမနေနိုင်ဘူးပြီးမနေနိုင်ဘူးဆိုတဲ့အခါကျတော့သူတို့ကိုသူတို့ပေါ့နော်ကျွန်တော်တို့နေနေတာဖောင်းနေယူပြီးတော့နားတဲ့အရာတွေရှိတယ်အဲ့လိုမဟုတ်ဘူးဆိုလို့ရှိရင် double block လုပ်ပြီးတော့ပေါ့နော်ကျွန်တော်တို့နေဒီ block ပိတ်ပြီးတော့ကစားပြီးတော့အနားယူရတဲ့အရာတွေရှိတယ်အဲ့လိုမျိုးကြောင့်ကျွန်တော်တို့နေပေါ့နော်ဒီတတပွဲလုံးမှာ5ဘောက်ကန်သူမှုကလည်း5ချိန်ပဲရှိတာ2ချိန်5ဘောက်တည့်တယ်ဗျဘောလုံးပိုင်ဆိုင်မှုကလည်း28ရာခိုင်နှုန်းပဲရှိတာနော်ဆိုတော့နောက်တစ်ချိန်နောက်တစ်ခုကဘာလဲဆိုတော့သူတို့တွေကျွန်တော်တို့နေပေါ့နော်တတိယတမတ်ရပြီဆိုလို့ရှိရင်ကိုအချိန်ကြီးကောင်းနိုင်မယ်ဒါအပြင်ရပြီးသားတကူ
ပြည့်ကြီးရဲ့ဘက်ကလည်းပါအပိုင်အခွင့်အရေးမှာအများကြီးဖန်မထန်မဖန်မတိနိုင်ဘူးဆိုတော့မလူအဖက်နဲ့သူတို့တွေလိုင်းမလူတော့ဘူးပေးထားတဲ့ကိုကိုပြန်ခွင့်မပြုရဘူးပဲရထားတဲ့ကိုကိုပြန်ခွင့်မပြုရဘူးပဲသူတို့ကြိုးပမ်းသွားတာဒီအတွက်ကြောင့်ပြည့်ကြီးရဲ့ဘက်ကကိုပေါကန်တူမှု 30နဲ့တကြိမ်စဉ်းစားကြည့်နော်ကိုပေါကန်တူမှု30တကြိမ်ဒီကျွန်တော်ရှိတယ်ခုနှစ်ကြိမ်ကိုပေါတဲ့တယ်ဘလုံးပိုင်တယ်မှုခုနှစ်ဆယ်နဲ့သုံးရာခန့်လုံးရှိတယ်ဒါကဘာကြောင့်လဲဆိုတော့ညူကာဆယ်ရဲ့ကစားဟန်နဲ့ပေါ့နော်ညူကာဆယ်ဘက်ကရသွားတဲ့တကူကိုကောင်းကောင်း ဒီမှာဆိုတော့တိုက်စစ်ကလည်းအားနေသူကိုကွင်းလင်ကလည်းကျွန်တော်တို့ရဲ့ occupy လုပ်နေစွမ်းကဘာမှမရှိဘူးဒါကြောင့်မို့လို့ဒီ PSG အနေနဲ့တရေတော့ကြာသွားကြတဲ့အိမ်ကွင်းမှာဘယ်လို့မှအားရကြည်နေစရာမရှိခဲ့ဘူးသူတို့ရဲ့အနေထားကဒါကြောင့်မို့လို့ဒီမှာဆိုလို့ရှင်တော့ကျွန်တော်ဒီအုပ်စု F မှာမရဏအုပ်စုဆိုတဲ့အတိုင်းပဲကျွန်တော်တို့ဒေါ်မွန်ကတော့နောက်တစ်ဆင့်ကိုတက်သွားပြီ PSG ညူကာဆယ်ကစားဟန်နဲ့ပေါ့နော်ညူကာဆယ်ဘက်ကရသွားတဲ့တကူကိုကောင်းကောင်းတပည့်ပလောက်လုပ်ပြီးတော့ပိတ်ကစားခဲ့လို့ပဲ။ဒါဆိုတော့အဲ့ဒါကလွှဲရင် PSG ကကွင်းလင်မှာတကယ်တမ်းကပါဘယ်လ်ဂျယ်မ်မှာမဆန်နိုင်ဘူးခုနကပြောတဲ့ကျွန်တော်တို့ဒီကိုရီးယားသားတွေကလွှဲရင်တိုက်စစ်ကလည်းကီလီယန်ဘာပေလှုပ်လို့ရှာရမလှုပ်လို့ရှင်ဂျန်နဲကောင်နေမရနာအုပ်စုဆိုတဲ့အတိုင်းမှာပဲကျွန်တော်ကျွန